ကဲမင်္ဂလာပါအာညီမကတော့မက်အီမွေးဖြစ်ပါတယ်အဲအင်္ဂလိပ်စာဖိုင်နယ်ရမှာတက်ရောက်နေပါတယ်ဟုတ်ကဲ့ညီမဒီနေ့ပွဲမှာဆိုရင်ညီမအဓိကညီမအတွက်ပေါ့နော်ဟိုနှစ်သားဆရာရတာတော့ passion နဲ့ပတ်သက်ပြီးတော့ပေါ့နော်ညီမဆိုလို့ရှိရင်ဒီလိုမျိုးဒီကျောင်းမှာတက်နေရပေမဲ့ညီမကိုယ်တိုင်လည်းညီမရဲ့ passion ကဘာလဲဆိုတာကိုတခြားမသိခဲ့ဘူးပေါ့နော်အခုဆိုလို့ရှိရင်ညီမရဲ့ passion ကိုဘယ်လိုရှာဖွေရမလဲအဲအဲ့လိုမျိုးတခြားသိသွားတယ်ပေါ့နော်နောက်တစ်ခါကျတော့ဒီညီမတို့ကအခုဆိုရင် final year ဖြစ်တဲ့အတွက်ကြောင့်မို့လို့လုပ်ငန်းဝင်ဝင်ရတော့မယ်အဲဆိုလို့ရှိရင်လုပ်ငန်းဝင်မှာ interview ဖြေတဲ့အခါဘယ်လိုအချက်တွေလိုအပ်တယ်လဲပေါ့နော်ဘယ်လိုမျိုးကိုရှောင်ကြဉ်ရမလဲဘယ်လိုမျိုးလုပ်ရမလဲဆိုတာလည်းညီမတို့တိတိကျသိသွားပါတယ်ဆူဝတီကျော်ဖြစ်ပါတယ်ဂျပန်စကန်ရီရမှာပညာသင်ကြားနေပါတယ်ရှင်ဒီနေ့ပွဲကတော့ career ရွေးချယ်ရဲ့အရာအဓိကထားပြီးတော့ပြုလုပ်တဲ့ပွဲလေးပေါ့နော်ဒီပွဲလေးကိုပြုလုပ်ပြီးတော့နားဒီဟာကိုနားဆင်လာရတဲ့အခါကျတော့ညီမကိုယ်တိုင်ကလည်းဒီဂျပန်ဘာသာကိုတတ်တယ်ဆိုတာကအရင်ကြီးဝသနာပါလို့လည်းမဟုတ်ဘူးကိုယ့်ရဲ့ရှင်းစရာမယ်ဘွားအတွက်အထောက်အကူဖြစ်စေမယ်လို့ထင်ပြီးတော့ရွယ်ပစ်ခဲ့တာပေါ့နော်အရင်ဝသနာပါတဲ့အခါမဟုတ်တော့လေနည်းနည်းစတင်ရတာလဲစိတ်ကညှင်းညူတယ်ပေါ့အဲ့တော့ကိုဝါသနာပါတာကိုလဲရှာဖွေခြင်းနဲ့ကိုအတွက်အထောက်အကူဖြစ်စေမယ်လုပ်ငန်းတာဝန်လဲလှူဆောင်ခြင်းနဲ့ပေါ့အဲ့အတွက်ဘယ်ဟာကိုရွေးချယ်ရမလဲဆိုတာဘလို့မျိုးရွေးချယ်ရမလဲဆိုတာကိုလာပြီးတော့နားထောင်ဖြစ်တာပေါ့နော်လာပြီးနားဆင်ရတဲ့အခါကျတော့ကိုရဲ့ passion ကဘလို့လဲဒီ passion ကိုပို့ပြီးတော့ထူးချွန်အောင်ဘလို့လုပ်မလဲဆိုတဲ့အရာတွေနောက်ကျတော့ဆုံးဖြတ်ချက်ဘလို့ချရမလဲဆိုတဲ့အရာတွေကိုလဲနားထောင်ခဲ့ရပါတယ်ဟုတ်ကဲ့ကဲညီမနာမည်ကမေစုပိုင်မှာသရုပ်ပါတာပထမနှစ်ကပါရှင်ပထမစပီကာဆိုလို့ရှိရင်မန်နီနေခင်ဆောပေါ့နော်မန်နီနေခင်ဆောကသူ့ရဲ့ဟိုဖက်ရှင်နဲ့ဒီတကယ်သွားမဲ့ live career နဲ့ဖက်ရှင်ဟိုကြီးပဲ live နေလို့မရဘူးဟိုကိုယ့်ရဲ့ဘဝ career မှာလည်းသူ့အချိန်နဲ့တူပေါ့နော်ရွေးချယ်တဲ့အဟောင်းလမ်းကြောင်းကိုရွေးချယ်ရမယ်ပြောကိုကိုပြီးတော့စိတ်ပြတ်အားငယ်အဲ့လိုမျိုးမရှိရဘူးပေါ့နော်ဟိုခဏဟိုညီမလေးတက်မေးသွားဆိုရင်ပေါ့ဟိုသူအတန်မကောင်းဘူးတဲ့ဒါပေမဲ့အဆိုးဖြစ်ရှင်နေတဲ့ဒါပေမဲ့ဟိုသူ့ကိုသူအားငယ်ဒါပေမဲ့မနှိခင်သွားအဲ့လိုအားငယ်စရာမလိုဘူးဒါသူဟာသူဖြစ်သွားမယ်ပေါ့နော်အဲစူးစမ်းရင်ဖြစ်နိုင်တယ်အဲ့လိုမျိုးလည်းပြောရဲပြီးတော့ဟိုနောက်ထပ်အမနောက်ထပ်စပီကာတယောက်ပြောသွားဆိုလို့ရှိရင်အရန်ကောင်းတယ်ဟိုပြောမလဲအလုံးဝင်တဲ့ခါမှာပေါ့နော်အင်တာဗျူးဖြေရဲ့အတွေ့အကြုံတွေရောပြောသူ့ရဲ့ liveဘဝအကြောင်းလေအများကြီး sharing လုပ်သွားပေးရပါတော့เนาะပြီးတော့သူဖြတ်တန်းလာခဲ့တဲ့ဘဝမှာဟိုဘယ်လိုပဲเนาะ main woman power ပေါ့เนาะမိန်းကလေးဆိုပေမဲ့လည်းအရန်ကိုပြောရမယ်စမ်းဆောင်နိုင်တယ်ပေါ့เนาะလုံနိုင်တယ်အဲဆိုအများကြီးအသက်ရပါတယ်လုံးဝ motivate တွေလည်းအများကြီးရတယ်ပြီးတော့အရန်နဲ့ကောင်းတဲ့အစီပွဲလေးပါလို့ဘောလည်းရမ်းကြပါရဲ့